ရိသတ်များအားလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ Generation Z သတင်း Channel လေးမှပြန်လည်ကြိုဆိုလိုက်ပါရစေ။သတင်းတင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ထားကြဖို့မမေ့ပါနဲ့အောင်နော်။ဟုတ်ကဲ့ပါရှင်။အခုတစ်ခါမှာတော့ဆေးရနာရှင်တော်လှန်ရေးမှတ်တမ်းရုပ်ရှင်ရောင်နီလာယာလန်းဆိုတဲ့ကိုပေါ့ထမှန်ရိုက်ကူးထားတဲ့ဇလန်းအစ်စ်ကိုဂျပန်နိုင်ငံအပါအဝင်ပြည်ပနိုင်ငံများတွင်တပြိုင်တည်းထဲပြသနေပြီပဲဖြစ်ပါရဲ့ရှင်။ဝန်တာစရာသတင်းအနေနဲ့ဆေးရနာရှင်တော်လှန်ရေးမှတ်တမ်းရုပ်ရှင်ရောင်နီလာယာလန်းကိုဂျပန်နိုင်ငံအပါအဝင်ပြည်ပနိုင်ငံများတွင်တပြိုင်တည်းထဲပြသရာရန်မုံငွေကျပ်3000ချီရရှိခဲ့ကြောင်းသိရှိရပါတယ်။ဒါရိုက်တာကိုပေါ့ဤရောင်နီလာယာလန်းမှတ်တမ်းရုပ်ရှင်ကိုဂျပန်နိုင်ငံတိုကျိုမြို့တွင်ရက်ကာပတ်ရှိုးအဖြစ်စတင်ပြသခဲ့ရာပရိသတ်တစ်ထောင်ကျော်ကြည့်ရှုပြီးဂျပန်နိုင်ငံသားများပါလာရောက်ကြည့်ရှုခဲ့ကြောင်းရန်ပုံငွေ3900ကျော်ရရှိခဲ့ကြောင်းဂျပန်နိုင်ငံနာဂိုယာမြို့နယ်ဆွီဒင်၊ဂျာမနီ၊နယ်သာလန်နိုင်ငံများတွင်လည်းတပြိုင်တည်းထဲပြသခဲ့ပြီးတနေ့ထဲနဲ့စုစုပေါင်းရန်ပုံငွေ3000နီးပါးရရှိခဲ့ကြောင်းသိရှိရပါတယ်။အဆိုပါရုပ်ရှင်ကိုတစ်ကမ္ဘာလုံးတွင်ဆေးရနာရှင်တော်လှန်ရေးလှုပ်ရှားမှုရန်ပုံငွေအဖြစ်ဆက်လက်ပြသသွားမည်ဖြစ်ပါကြောင်းသိရှိရပါတယ်။ထို့နောက်ကိုပေါ့မှလည်း၎င်းရဲ့လူမှုကွန်ရက်စာမျက်နှာပေါ်မှာအခုလိုအသိပေးပြောဆိုလာပါတယ်။ရောင်နီလာမဲနှစ်အတွက်ရောင်နီလာယာလန်းကိုဆက်လျှောက်နေပါတယ်။2023ဖေဖော်ဝါရီလ4ရက်နေ့5ရက်နေ့မှစပြီးနိုင်ငံအနှံ့ကိုပြသပေးဖို့စီစဉ်နေပါပြီ။ကျွန်တော်ရဲ့အမှုပညာသမားဘဝ၊တော်လှန်ရေးသမားဘဝအစရှိတဲ့ဘဝနှစ်ခုအတွင်းပြောင်းလဲသွားခဲ့သောအခြေအနေများကိုတင်ပြလို့ရသောအကန့်အသတ်အတွင်းကနေတင်ပြသွားမယ်မှတ်တမ်းရုပ်ရှင်ဖြစ်ပါတယ်။မတော့မီသောမူခရေးရုပ်ရှင်ဇလန်းတိုရွန်ကပြသချိန်မိနစ်30ဖြစ်တဲ့အတွက်ကြည့်ရတာအားမရတဲ့တော်လှန်ရေးမိဘပြည်သူများအတွက်ရောင်နီလာယာလန်းဒေါ်ကျူမန်ထရီသည်ပြသချိန်တနာ45မိနစ်ဖြစ်ပါတယ်ဆိုပြီးပြောဆိုအသိပေးထားပါတယ်။တစ္ဆတ်ထဲမှာပဲကိုပေါ့ရဲ့ယခုအသက်ထမှန်ပြသလျက်ရှိတဲ့ရောင်နီလာယာလန်းဇက်ကားမှာအတိုင်းထက်အလွန်ကောင်းမွန်တာကြောင့်ဂျပန်နိုင်ငံတွင်ကြည့်ရှုခဲ့သူပြည်သူတို့မှလည်းဒီဇလန်လေးနဲ့ပတ်သက်ပြီး review ရေးကသူမရဲ့ရင်တွင်းခန်းစားချက်ကိုအခုလိုပြောဆိုလာပါတယ်။ရှောင်းနီလာယာလန်းဇလန်းအစမှာကတည်းကရုပ်ရှင်ကြည့်ပြီး review ရေးမယ်စဉ်းစားထားတာ။ဇလန်းအစုံးမှာကိုပေါ့ကိုရိုင်းဇွန်နဲ့ဝင်ချွိုင်းပြီး review ရေးပြီးဖို့ထပ်တောင်းဆိုထားတာမို့ပို့ပြီးရေးမယ်ဆိုတဲ့ဆုံးဖြတ်ချက်ကိုချမိခဲ့တယ်။တခေါနဲ့ပြောရရင်ဟတ်ထီတယ်မျက်ရည်မထိန်နိုင်ခဲ့ဘူး။ဘာလို့ဟတ်ထီလဲဆိုဇလန်းပါအကြောင်းအရာတွေကတခုမှလုံးဆက်ဖန်တီးထားတာမဟုတ်ဘူးတကယ်စရေးထားရတဲ့ဘဝတွေမှုပဲတကွဲတပြားစီဖြစ်ခဲ့ရတဲ့မိသားစုတွေခလေးငယ်လေးရဲ့ရင်ထဲမှာအစအာနာရှင်ကိုမုန်းတီးပြီးတော်လှန်ခြင်းဆောင်ပြောတာတွေခလေးလေးရဲ့အသက်အရွယ်နဲ့မှမလိုက်သူခံစားရတာလေးတွေပြောခရဲကကိုကမြိတ်ကြနေပြီကျောင်းဆရာတယောက်ရဲ့လိုချင်တာကသင်ထောက်ကူပစ္စည်းတွေမဟုတ်ပဲလေရင်တွေကိုအောက်ကနေပြန်ပစ်လို့ရတဲ့တနတ်တယ်လားအပြစ်မဲ့တဲ့ကျောင်းသားငယ်လေးတွေကိုလေရင်ပေါ်ကနေဘုံကျဲချတာမကြည့်နိုင်တော့လို့တောင်းတဲ့အရာလေးပါတယ်။အိုးအိမ်တွေဆုံးရှုံးသွားတဲ့တိုင်းရင်းသားတွေရဲ့စကားသံတွေအိမ်တလုံးဖြစ်ဖို့ရာမလွယ်ကူတဲ့ကြားကရွာလုံးကျွတ်မီရှို့ခံလိုက်ရလို့နေစရာပြောက်တဲ့အဖြစ်မျိုးတွေကသူတို့နေရာမှာကိုသာဆိုစိတ်နဲ့တွေးကြည့်မိတဲ့အခါလက်ရှိတော်လှန်ရေးရဲ့အခြေအနေတွေကလည်းပုံမှန်ဆိုကိုတွေကလည်းတော်လှန်ရေးဘလောက်ထိတာသွားနေလဲဆိုတာအတွင်းကြကြမသိခဲ့ဘူး။အခုကြာကိုပေါ့ပြောသွားတာမှန်တယ်ဟိုအစကဘာလန်းနှမမရှိပဲတဲအိတ်တွေကရင်ပြီးခန်းစဲတတ်တဲ့စတင်ခဲ့တဲ့ခရီးကနေအခုလို PDF တွေဖြစ်လာရန်သူစခန်းကအစတတ်သိမ်းနိုင်တဲ့အထီးဖြစ်လာတယ်ဆိုတာနည်းနည်းနော်နော်ခရီးမှမဟုတ်တာဒီလိုတွေသိအောင်ရိုက်ပြပေးလို့လဲကျေးဇူးတင်သလိုဒီနေ့အထီးပြည်သူတွေနဲ့တသားတဲ့ဒုက္ခခံရက်တီးပြီးနောက်ကျောင်းပြန်မလဲတဲ့အမှုပညာရှင်ဆစ်ဆစ်ဖြစ်နေလို့လဲမလေးစားဘဲကိုမနေနိုင်ဘူးထရိုက်တာကိုပေါ့ရေထရိုက်တာကိုပေါက်နဲ့တကွာ PDF ရဲဘော်တိုင်းဘေးကင်းပါစေလို့ဆုတောင်းရင်မြင့်ရည်ဇက်တွေနဲ့ပဲအဆုံးသတ်လိုက်ပါတယ်ဆိုပြီးပြည်ပရောက်တော်လှန်ပြည်သူမှသူ့ရဲ့ရင်တွင်းခန်းစားချက်တွေနဲ့အခုလို review ရေးလာတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်ကျမတို့ရဲ့သတင်းအဖွဲ့သားများမှလည်းယခုလို့တော်လှန်ရေးထဲမှာထဲထဲဝင်ဝင်ပါဝင်လောက်ကင်ပေးနေလျက်ရှိသောအမှုပညာရှင်စစ်စစ်တဦးဖြစ်တဲ့ကိုပေါက်ကိုအထူးပင်လေးစားမိပါကြောင်းဒီကနေပြောဆိုလိုက်ရပါတယ်။ဒီသတင်းအကြောင်းအရာလေးတွေကတော့ဒီလောက်ပါပဲရှင်။နောက်ထပ်ပြည်ရင်းပြည်ပသတင်းတော်လှန်ရေးဘက်တော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်။